ဒီကောင်ကဒီအာမောင်မဖြတ်နိုင်ဘူးသူကစစ်ရှိပြီမလားအာမောင်တစ်ခုတည်းတော့မကျော်နိုင်ဘူးဟိုအာမောင်ထိရချင်မှာအာမောင်ပျက်စီးသွားပြီးတော့အထက်ဟာဟိုဒါကအထက်ကိုဆက်မွေးနိုင်တယ်အဲ့ဒီဘုံကြီးပါဟုတ်ကဲ့အခုလိုကျွန်တော်ဗီဒီယိုကြည့်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်နော်ဟုတ်အာမောင်ထိရချင်မှာအာမောင်ပျက်စီးသွားပြီးတော့အထက်ဟာဟိုဒါကအထက်ကိုဆက်မွေးနိုင်တယ်အဲ့ဒီဘုံကြီးပါ